ဘာစီလိုနာအသင်းက2014ခုနှစ်ကစတင်ပြီးဘောလုံးကလပ်အသင်းလောကမှာပြောင်းရွှေ့ခြင်းအများဆုံးအသုံးပြုထားတဲ့အသင်းအဖြစ်ရပ်တည်နေပါတယ်။2014ခုနှစ်ကစတင်ပြီးတွေ့ကြည့်မယ်ဆိုရင်ဘာစီလိုနာအသင်းကကစားသမားခေါ်ယူမှုအတွက်ပေါင်969သန်းသုံးစွဲထားပြီးကစားသမားရောင်းချမှုကလည်းပေါင်962သန်းပြန်လည်ရရှိထားပါတယ်။ဘာစီလိုနာအသင်းရဲ့နောက်မှာပရီးမီးယားလိဂ်ကလပ်မန်စီးတီးအသင်းရပ်တည်နေပြီးမန်စီးတီးအသင်းကပြီးခဲ့တဲ့5နှစ်အတွင်းမှာကစားသမားခေါ်ယူမှုအတွက်ပေါင်894သန်းသုံးစွဲထားကကစားသမားရောင်းချမှုကနေပေါင်250သန်းပြန်လည်ရရှိထားတယ်လို့သိရပါတယ်။ပြီးခဲ့တဲ့5နှစ်အတွင်းမှာကစားသမားခေါ်ယူမှုအတွက်ပြောင်းရွှေ့ခြင်းအများဆုံးအသုံးပြုထားတဲ့ဘာစီလိုနာအသင်းနဲ့ပြောင်းရွှေ့ခြင်းဒုတိယအများဆုံးအသုံးပြုထားတဲ့မန်စီးတီးအသင်းတွေဟာစုဖလားအောင်မြင်မှုတွေရရှိခဲ့လို့ကျင်းနေစရာဖြစ်ခဲ့ရပေမယ့်ပြီးခဲ့တဲ့5နှစ်အတွင်းမှာပြောင်းရွှေ့ခြင်းပေါင်969သန်းအသုံးပြုထားပြီးပြောင်းရွှေ့ခြင်းတတိယအများဆုံးအသုံးပြုထားတဲ့မန်ချက်စတာယူနိုက်တက်အသင်းကတော့အရင်ကထက်ပုံရိပ်ကျဆင်းခဲ့လို့စိတ်ပျက်စရာဖြစ်ခဲ့ရပါတယ်။ဒါအပြင်မန်ချက်စတာယူနိုက်တက်အသင်းရဲ့ကစားသမားပြန်လည်ရောင်းချမှုကရရှိငွေဟာဘာစီလိုနာ၊မန်စီးတီးအသင်းတွေထက်နည်းပါးခဲ့လို့အပြောင်းအရွှေ့ဖြူဟာကျဆင်းခဲ့တယ်လို့ဆိုရပါမယ်။ပြီးခဲ့တဲ့5နှစ်အတွင်းပြောင်းရွှေ့ခြင်းအများဆုံးအသုံးပြုထားတဲ့ထိပ်ဆုံး10သင်းထဲမှာဘာစီလိုနာ၊မန်စီးတီး၊မန်ချက်စတာယူနိုက်တက်အသင်းတို့နဲ့အတူချက်စီပေါင်985သန်း၊ဂျူဗင်တက်စ်ပေါင်989သန်း၊အတ္တလက်တီကိုပေါင်918သန်း PSG ပေါင်694သန်း Real ပေါင်689သန်း Liverpool ပေါင်640သန်းနဲ့ Roma ပေါင်926သန်းတို့ဖြစ်ပါတယ်။